အဖေချစ်သမီးလေးတွေဖြစ်တဲ့အထိုင်မင်းသမီးလေးများအေရှန်စတာနီယိုကိုစောင့်ကြည့်အားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ပရိသတ်ကြီးတို့ရေအဖေဆိုတာကတော့မင်္ဂလာရီအတွက်အယုံကြည်ရဆုံးအားကိုးရဆုံးနဲ့လုံခြုံမှုပေးနိုင်ဆုံးအမျိုးသားတစ်ဦးဖြစ်ပါတယ်သမီးမင်္ဂလာရီရဲ့ငယ်ချစ်ဦးဟာသူရဲ့ဖေဖေလိုပြောရင်လည်းမမဝါဘူးနော်ဒီကနေ့ဗီဒီယိုလေးမှာတင်ဆက်ပေးသွားမယ့်အ
Number 2, Kimmy Kimberly. Kimmy Kimberly is a red time, German Gabia Maliaro. Matagiama letter tari, perida chido, minimili to upiabari, Kimia soile, Tomaya chesong thing is in Shayalu Babi, drama movie ne, Tonyalo Karima, Amyamum Yapia Yashi to Piabari, Kimia soile, a pitch, minimili rejema, Mapama Piabari, Toma, make him to tap parking a pobia genera to Piabari, at Tamaro, Tomaya Mibari, question pizza etima, Kimia, Monoma Leo Salone, parking it to do chipping get a loop Piabari. ตมอ่ะมีดาซุရဲ့အငယ်ဆုံးသမီးတယောက်ဖြစ်ပြီးတော့တမတဲ့ရှင်းနဲ့အထိဂျာမီနိုင်ငံမှာတမနေထိုင်ခဲ့တာပါအဲဒီနောက်မှသာထိုင်းနိုင်ငံကိုပြောင်းရွှေ့လာတာဖြစ်ပါတယ်စိတ်မကောင်းစရာတစ်ခုကတော့ခင်မင်းရဲ့ဖြစ်ပြီးဟာလူလောကကြီးထဲမှာမရှိတော့ပါဘူး 2019ဘူဝါနလင်တစ်ဒီဗီဒီယိုလေးထဲမှာနောက်ထပ်ပေါ်ပြခြင်းနဲ့မင်းသမီးလေးကတော့ဘူဝါနလင်တစ်ပဲဖြစ်ပါတယ် ဒီမှာအသက်30လေးနှစ်ရှိပြီဖြစ်ပြီးတော့အသက်အရွယ်နဲ့မလိုက်အောင်အခုချိန်ထိနှုတ်ပြနေသူလေးဖြစ်ပါတယ်။ဘဝကလည်းဒီမှာဖေကိုအရန်ချစ်တဲ့သမီးလေးမလေးတယောက်ဖြစ်ပါတယ်။ဒီမရဲ့မိခင်ကအဆုံးပါသွားပြီဖြစ်တာကြောင့်ဖခင်တယောက်တည်းကိုပဲပုံအောင်ပြီးတော့ချစ်နေရတာလေးဖြစ်ပါတယ်။ဖခင်ပေါ်တည်တဲ့လို့အမြဲလေးစကားနားထောင်တဲ့သမီးတယောက်လို့သိရပါတယ်။ဒီမကလည်း Happy